คุณนี่ဆိုတော့คุณน่ะต้องมาเยี่ยมมาคุณน่ะต้องเนี่ยสอตะบุยสอตะบุยคุณน่ะต้องไอ้สมิฮัลโหลกูยังไม่มีอยู่ล่ะเฮ้ยว่ะกูยังกูอยู่นี่ပြောอย่าตะคูชีเยถ้าပြောมาแล้วสอเมนคลีเที่ยวกูตะเคียนชิดเต๋อဆိုရင်ไอ้เมนคลีရဲ့အကြိုက်ကိုလိုက်ရတယ်ဆိုစကားကိုကြားမွေးမလားအဲ့တော့ကိုကြီးอ่ะဟောမင်းဘာကြိုက်လဲဆိုတာတိလာကိုကြီးอ่ะလည်းမင်းဘာကြိုက်လဲဆိုတာမတိဘူးမတိဘူးဆိုရင်မင်းပြောပြမယ်တေးဌာနထောင်เนาะမင်းကနင်းစီတန်အရန်ကြိုက်တာကိုကြီးရဲ့အဲ့တော့ကိုကြီးကမင်းကိုတကယ်ချစ်တယ်ဆိုရင်နင်းစီပန်တစ်နေ့တစ်ပွင့်စီမြှူးရှို့လာပို့ရမယ်ခဏရမ်းရောက်တည်နေကြရင်ကိုကြီးလိုချင်တဲ့ဖြူမျိုးပေးမယ်အဲ့ဒါမဲ့ကိုကြီးကိုကြီးခွန်လာပို့လို့မရဘူးเนาะကိုကြီးရဲ့အမျိုးတွေကဖြစ်ဖြစ်မိတ်ဆွေတွေကဖြစ်ဖြစ်တရားရောက်ကိုပဲလာပို့ခိုင်းရမယ်เนาะအဲဆိုရင်မျိုးမျော်နေမယ်เนาะဒါပဲเนาะကိုကြီးတတကိုကြီးတော့ပါဦးလေကျွန်တော်နေကြီးလို့ပဲခေါ်မယ်เนาะဟုတ်ပါတယ်ဟိုကိုတော်ကြီးနဲ့ကိုပေါ်ပြီးရဲ့အခြေအနေကဘယ်လိုရှိလဲသူတို့ညောရဲ့အခြေအနေကတော့လေအရန်ကိုပြိုင်ဆိုင်မှုတွေပြင်းထန်နေကြတယ်ဟုတ်တယ်ကိုစကားမှာလည်းဒူမလေးကတွေ့တွေ့ရှိလာမလားအဲ့တော့အဝေးမတက်ဖြစ်နေရပေါ့ကိုစကားလည်းဘာကြီးလာလဲဘာလဲကျမဟာတာမပေါ့လို့လားမဟုတ်ပါဘူးလေကြီးဟာမဟုတ်ပါဘူးအူကျွန်တော်မာလီဟိုကဖဲရှိလို့ပါဟိုကဖဲရှိရဟုတ်တယ်အော်ဒါဆိုဘော့စ်ကဖဲလေးလေးလေးရပြီးတော့ဖဲကုတ်ထားတာပေါ့ဟုတ်တယ်ဟာမဟုတ်ပါဘူးလေရှိရလေကျွန်တော်ဖဲလုံးဝမရိုက်တတ်ပါဘူးညာသိဘူးလေဟိုကဖဲရှိတယ်ဆိုတော့ဟိုဖဲလေးများဟိုဖွက်ထားလာလို့ဖဲတစ်ခုလာလို့အော်ဒုက္ခပါဖဲလေးရှိရလေကြီးကတော့ကျွန်တော်လောင်းစားသမားဖြစ်နေပြီဟုတ်လားကျွန်တော်ပြောတဲ့ဟိုကဖဲဆိုတာလေကျွန်တော်မာမိုးဦးမေဆိုတဲ့ဒူမအပြင်နှင်းဦးဝေဆိုတဲ့ဒူမတယောက်ရှိသေးတယ်သူတို့မြောက်ကလေအမွာပဲဟေးတကယ်တကယ်ဟဲ့ကြည့်စမ်းပါဦးအဲ့ကျမကုမသိလေပလီးရှင်အဲ့ဒါအဆင်ပြေလိုက်တာအဆင်ပြေလိုက်တာဘာအဆင်ပြေတာလဲနေဟောကုအစကားသိတဲ့အတိုင်းပဲလေအိမ်မအမွားကုနှစ်ယောက်ပြင်အမွားတူနှစ်ယောက်ပါရှိတယ်လေဩဟိုယုံယုံကျော်တော့ပေါက်သွားပြီရွှေလန်းငွေလန်းပေါက်ဖို့ပို့ပြီးတော့နှိစက်တာပေါ့ဗျာဟုတ်ပါတယ်ဟိုဖူးစာဆိုတာလူးလာလို့ရှိရင်ဒုက္ခလို့မရပါဘူးအေးဘာဖြစ်ဖြစ်လေဟိုနောက်ကကားကြီးမြန်မြန်သွားဖို့အတွက်ကျွန်တော်တို့ရှေ့ကားကြီးကမြန်လုံးပြင်ဖို့လိုရင်းနေကြီးอ่ะဟုတ်ဟိုကုစကားဘာလို့ဆိုလို့ကျွန်တော်လဲဟိုကျွန်တော်နေကြီးကိုလက်ထပ်ချင်တယ်ရှင်ဟာကုစကားလည်းဟိုချစ်တယ်ကြောက်ကြလို့လည်းမပြောဘူးပြီးတော့ဒီကလည်းအပြင်းမပြရသေးဘူးနဲ့ဟိုချစ်ချစ်လုံငယ်အဆင်ကြော်ပြီးတော့လက်ထပ်ခွတ်တောင်းရတယ်ဟာဟိုတကယ်ပါနေကြီးอ่ะကျွန်တော်တကယ်လက်ထပ်ချင်တာပါကျွန်တော်လေးဟိုဒီစကားကိုလေဟိုဘယ်သူမှလည်းမပြောဘူးတခြားဘယ်မင်းကလေးမှလည်းကျွန်တော်ဘုရားမှာမရှိဘူးဗျာကျွန်တော်နေကြီးကိုစိတ်ဝင်စားနေကြီးကျွန်တော်စိတ်ဝင်စားဘူးလားစိတ်ဝင်စားပါလေဒါဆိုပြီးပြီပေါ့ဟုတ်လေဟိုစိတ်ဝင်စားတယ်ဆိုတော့ချက်ချင်းလေးကြီးတော့လေစိတ်ဝင်စားတာမဟုတ်ဘူးပေါ့လို့စိတ်ဝင်စားဘူးလည်းမဟုတ်ဘူးနော်ဟောရှုပ်မနေတော့ဘူးနေကြီးကဩဒီလိုလေဟိုနေကြီးကပုံစံကြည့်တော့တာကပြန်မဆန်ဘူးလို့ထင်ရပေမဲ့နေကြီးနှလုံးသားအရင်ကပြန်ဆန်တာပြီးတော့လေရိုမန့်ဆက်ဆန်လေးကြီးဆိုရင်အရင်ကိုတော့ကြာတာပဲတော့ကိုစကားတိရတိုင်းပဲလေညီကြီးကရက်ွက်ထဲမှာအကောင်လေးတွေအများကြီးဝမ်းကြိုက်ကြတာမလားကိုကဘသူ့ကိုမှခေါင်းခပ်ပြီးယူခဲ့တာမဟုတ်ဘူးဟိုပြူကြီးဘဝနဲ့ပဲနေလာဆိုတော့လေညီကြီးကိုရင်ခေါ်အောင်ရူမန့်ဆန်ဆန်လေးလက်ထပ်ခွင့်တောင်းနိုင်မယ်ဆိုရင်ကိုစကားကိုစဉ်းစားမှာပေါ့လို့ဗျာရင်ခေါ်အောင်ရူမန့်ဆန်ဆန်လက်ထပ်ခွင့်ကျွန်တော်ဘာလုပ်အောင်လဲအဲ့တော့ကိုစဉ်းစားပေါ့လို့မဟုတ်ဘူးမရောင်းဟာဘာဖြစ်လို့မရောင်းလဲဘာဖြစ်ကမှာလဲဈေးဝယ်တာကောင်းကောင်းမဝင်ဘယ်လိဘလို့ဖြစ်လို့ဓမြတိုက်တယ်လို့မွေးလာကလေးကမနေ့ကအထိမင်းသားတန်ဒီရောက်မှဓမြတန်ဖြစ်သွားတာပေါ့မိပေါင်းဘာဖြစ်နေဘာဖြစ်ရမှာလဲလီလီဘို့ဘာလို့တနေ့မိုးတောင်းမဝယ်ခိုင်းတာဟာကျော်ရဲ့အဲကျော်နဲ့တွေ့ချင်လို့ဝင်းစင်တာလေဟာအဲ့ဆိုလည်းပြီးရောအော်ဒါနဲ့လီလီတော်ခုနှစ်ရက်မြောက်လို့ရှိရင်အဖေမပေးနိုင်တော့ဟိုပေးစီရလားဟေးပေးလို့တော့တက်ပြင်မှာလီလီခေါ်လာပြန်တော့ပြီးရောအ
င်နေအောင်လေမုန်းနေယူတော့ဦးလေဒုစောဒီလေးပုံစောင့်နေချွန်းဘာဖြစ်နေလဲငါမဲကြော်လာသွားရဲ့မမမိုးစုအဲ့တော့ကြော်လာပြီးရုံလာမယ်ဆိုတာတိလို့ကြိုးစားမယ်အင်းဟုတ်ရုံလိုက်ပါချွန်းဘာဖြစ်နေလဲဘာဖြစ်နေရလဲဆိုတဲ့စကားကိုဂျုံကမေးရမှာလားနှင်းကမေးရမှာလားအခုဖြင်းကဘာလုပ်နေလို့လဲဒီမှာယောက်ျားလေးတစ်ယောက်ကမိန်းကလေးတစ်ယောက်ကိုနှေးစီပန်းပေးတယ်ဆိုတာဘာတိပဲလဲမသိဘူးဖြေးလေချစ်တယ်ဆိုတဲ့အတိပဲဆိုမင်းမဆက်ကဖြေးလေမင်းလေးလေးပေါ်ကိုတနေ့ကိုနှေးစီပန်းတပွေခုနှစ်ရက်တိတိလာဖို့ပါဆိုပြီးအစ်စကြီးလုပ်နေတာငါအားလုံးသိပြီးပြီကွာအခုသူ့ဘုတ်ခံလို့လာဖို့လားအကျုံရဲ့အဲ့ဒါလေးလေးပေါ့အဲ့လိုမျိုးပြောရင်ကျုံကိုခိုင်းမယ်ဆိုတော့ကြိုတိရယ်လေအဲ့ဒါကြောင့်မို့လေးလေးပေါ့အဲ့လိုပဲပြောလိုက်တာနင်တကယ်ပြောတကယ်ပြောတာပေါ့ကျုံရဲ့နင်ကမှကျုံတယောက်ပဲရှိရဲ့ဟာအဲ့ဒါဆိုရင်လေဒီပန်းလေးကိုကကျုံပေးရလို့ပဲသဘောထားလိုက်လေးလေးပေါ့ပြီလို့သဘောမထားနဲ့ပြောဒီရထွက်လာအောင်မကျုံပြန်တော့နော်ကျွန်းရလေးလေးပေါ်ကနှင်းကိုနှင်းစီပန်ပေးခိုင်းတာမင်းကသွားပြီလေဆိုနေလေဘာဖြစ်လဲသွားပြီဟာသွားပြီလေမလုံးနဲ့လေနှင်းကမင်းကြီးစားလေကွာဩသူသွားပြီခိုင်းလို့လေငါပေးရတာဗောဟာကျွန်းမင်းကွာဒစင်းယောက်ျားလေးတယောက်ကကိုချစ်သူကိုပန်ပေးခိုင်းတာကိုပေးရဆိုတော့မင်းတယောက်ပဲရှိရောဟာယောက်လေးလေးကဒစင်းယောက်ျားလေးမဟုတ်တာငါတို့အမျိုးလေအဲ့ဒီအမျိုးကြီးကြီးကခတ်နေတာမင်းလေးလေးပေါ်ကြောင်းနဲ့သိရတိုင်းမိမနဲ့ပတ်သက်လာပြီဆိုရင်လေစက်လိတ်ခုံတို့အထယ်ကျုပ်ဆက်ရုံတို့ကနေမပြောင်းချင်ဘူးဆိုလူစားမျိုးဘာပဲဖြစ်ဖြစ်ကွာငါကလေးလေးဘောကတော့တောင်ကတော့ချင်တာဘာလို့လဲသိလားဟာပြီ तू ကအဲ့လိုမျိုးနေတိုင်းပေးခိုင်းနေလေငါနဲ့နေဦးလေနေရာတွေ့ရတယ်လေကွာမင်းကလေဟုတ်ပြီအဲ့ဒီမှာတော့ရှိတယ်အေးအဲ့ဒါဆိုရင်ငါကလေလေးလေးတော်ကိုညာတိုင်းခိုးပြီးတော့ကတော့ဦးဘာဖြစ်လို့ဩမင်းကလေလေးလေးတော်ကငါ့ကိုတနေ့ကိုမဟုတ်ဘူးတောင်းမို့ပဲခိုင်းနေလေငါက9000မိုးဝယ်တယ်3000ကငါကြံတယ်ပြီးတော့မုတ်ကိုလည်းတယောက်တူဝစားတယ်ဟောကွက်တည်ပြီအော်အေးပါအေးပါမင်းကျင့်နေနေလေးလေးတော်ဆိုတဲ့လူကလည်းလေသူ့အရှိမဝါးကားတော်ဖြစ်မမောင်ရဲဘူးဝလုံးပေါက်တော်မှာဗဒုံးကြောက်လို့ဆိုတဲ့လူစားမျိုးအဲ့ဒါမင်းသိလားအထုတ်ကွာမင်းဆက်ပြောမင်းပြောတာအမပြောပါနဲ့ဆိုအခုလို့မင်းတို့အမွာညီတော်နှစ်ယောက်ကိုမျက်နှာချင်းဆိုင်ခေါ်တွေ့တာအေးတကြီးတိုင်နေကြရှိလို့ပါဟုတ်ကဲ့ဟုတ်အသိပြီးတော့လည်းစိတ်လူရှောင်းသွားပါတယ်ကွာကူလာသမကတကားပိအစီဝေးအစင်းအောင်လည်းမဟုတ်ပါဘူး။အဲ့လိုဆိုရင်လည်းစိတ်ဝင်စားပါ။ဟုတ်ကဲ့။ဟုတ်ကဲ့။စိတ်ဝင်စားတယ်လို့ပြောတာ။ရရရပြောပြော။အဲ့လိုလှုပ်ရှားမှာကွာ။ပြောဆိုတော့လေပြောရတာပေါ့ကွာ။ငါမင်းတို့တော့လက်ထက်ချင်လို့ကွာ။ဟမ်။တဲ့ပြီပါလား။ဟာမင်းရလေကွာဖင်လေးကောင်းလေးနဲ့40ကျော်နေပြီကွာအချိန်သိပ်ဆွဲလို့မရတော့ဘူး။တဲ့တမမှာပဲရတော့မှာ။မင်းတို့တော့ကွာဟိုသူရင်ခုန်နိုင်အောင်နဲ့ရိုမန်ဆန်ဆန်လက်ထက်ခွင့်တောင်းနိုင်နေဆိုလို့ရှိရင်ငါ့ကိုစဉ်းစားမိတယ်ကွာငါလည်းအသက်ကတော်တော်ကြီးနေပြီကွာဒီကိစ္စမျိုးနဲ့ပတ်သက်လာလို့ရှိရင်တော်တော်ပိန်လာကွာအဲဒါကြောင့်မင်းတို့လူငယ်တွေစီကဘာအိုင်ဒီယာလေးများရအောင်လဲဆိုပြီးခေါ်တွေ့ရလာပဲဟောအိုင်ဒီယာတော့အေးစင်ဘာမှစိတ်မပူဘူးဒါပေမဲ့တခုတော့ရှိရယ်နော်ဒီခေကြီးထဲမှာတခုလိုချင်တော့တခုပြန်ပြေးစဲဟာမင်းကလည်းကွာငါ့ကိုအပေးယူနေလာချုပ်နေပြန်ပြီအမမင်းတို့ဘာလို့ဆိုလို့ရဲဆိုတာငါသိပါတယ်ကွာအဲဒီတော့မင်းတို့ဘက်ကမင်းတို့အတော်နဲ့ငါ့ကိုအရင်ဆုံးအစီအပြောင်းလုပ်ပြီးကျန်တဲ့ကိစ္စအလုံးငါတောင်းယူတယ်ကွာအင်္ဂလိအင်းတကယ်ပြောတာနော်ပြီးမှအခုပလာတာအခုစမှုစားမလုပ်အောင်ဘောငါလူကြီးပါကွာအဲ့လူကြီးတွေကကြောက်တာဟမ်ဘာပြောလဲအော်မဟုတ်လေအဲ့လူကြီးကကြောက်စရာမဟုတ်ဘူးလို့ချက်ကြောက်ယူသေးရမှာလို့ပြောတာကဲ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 နေကြော်တော့မယ်ကွာလေးစော်မလီနဲ့ဟောဒီကဖေဟောအတွက်ဘွေစော်ဦးအချစ်ရဲ့အစီအပြောင်းအိုင်ဒီယာလေးပါလေချင်းဖြစ်ပါဦးကွာဒီလိုလို့ဘယ်လိုလုပ်အောင်လဲ။အာဒီလိုမလုပ်နဲ့အင်္ဂလိပ်ခိုးလို့ပဲလို့ဒီလိုလုပ်အောင်။အာခိုးလို့မလုပ်ခိုင်းနေတယ်အင်္ဂလိပ်ဒီလိုပဲလို့ဒီလိုလုပ်အောင်မလုပ်နဲ့ခိုးလို့ပဲလို့ပါဘယ်လိုလုပ်အောင်ခိုးလို့တော့မကောင်းဘူး။ဒီလိုပဲလို့လုပ်မှာ။ဒီလိုပဲလို့ဒီလိုပဲလို့ဘယ်လိုလုပ်ခိုင်းမလဲ။အော်ဒါလည်းဘယ်လိုလုပ်မှာလဲ။ဟောတော်ကြတော့ကွာမင်းတို့လည်းလူကြီးရောခွေးရုပ်ပြောင်းလုပ်နေပြန်ပြီ။ဒုက္ခပါပဲ။စကားနှလုံးနဲ့ရှုပ်နေပြီ။ကရှင်းရှင်းပြောစမ်းပါငါဘာလုပ်ရမှာလဲ။ဟာတောင်းညွန်ရင်ကစတာပါ။ဒါတို့ကတတီလေးဘာကျဲလဲဆိုတော့တော့တိပြီးသား။ရုံစားမဟုတ်ကွာ။အင်္ဂလိပ်လုပ်အောင်မှာကခိမှုတက်လိုက်တဲ့လုံးဝဲ။ဟုတ်ပြီ။အဲ့ထဲမှာလက်စွပ်လေးမြုပ်။မြုပ်ပါတတီလေးကိုပြေးလိုက်တီတီလေးဟာထိပ်ပြီဗောဘာကတ်လို့လဲဟာကောင်းလိုက်တယ်သွေးခေါ်ကွာတက်တယ်ကွာအရန်တက်တာပဲကောင်းတယ်ကွာအဲ့တော့ကျွန်တော်မင်းတို့ဂျူနေပြီအာကူတာကွာဟာโอเคကွာโอเค
အဲ့ဒီကိစ္စလုပ်တဲ့အချိန်မှာမင်းတို့အမွာနှကောင်ကအသာရှောင်လိုက်40ကျော်မှကံပေါ်အောင်អော်ကြီးတော့စော်ပြီးသားပဲဟေးဘာကလို့လဲကျေးဇူးတင်တယ်ဘာကျေးဇူးတင်တယ်တော့ချက်ခွင့်တောင်းတာလဲကိတ်မုံနဲ့ဟုတ်တယ်နေကြီးကရိုမန့်မဆန်းဘူးလားဒီကိတ်မုံကိုစားကြည့်လိုက်ပို့ပြီးတော့ရိုမန့်ဆန်သွားအောင်မကြိုက်ဘူးလားซื้อบาร์นี่ดิกูผิดพี่แล้วนะอะหลอเจ๊เจ๊ได้ไงเราไม่ลงเลยอ๋อนี่จีอ่ะนี่จีกรีไปได้ดิว่ะโรแมนซ์อ่ะเนี่ยสมมุติว่านี่จีไปกูผิดพี่ไปแล้วกรีไปได้ดิเล่ซ้อมมาเนี่ยจีอ่ะกูผิดพี่ว่ะกูจ้าจินแล้วดิโล่นะกว่าอ๋อไม่ลงมาเนี่ยจีอ่ะกูเสร็จพี่แล้วไม่คันซ้าไหนแล้วกว่านี่จีเสียผิดกูจ้าจินดิบอกว่านี่จีอ่ะกูตีจินแล้วกูไม่ลงมาเนี่ยจีเนาะไม่มากูอ่ะสมมุติว่าน้องนี่จะผิดพี่มั้ยล่ะอ๋อน้องนี่น้องนี่สรว่าเบนนี่แหละติจาจาก็ပြောနေနေကြီးอ่ะအချိန်ကြာကြီးမဆွဲပါနဲ့ကွာกูမကန်စားနိုင်ဘူးဟုတ်ပါပြီအဲ့ဆိုမက်ဖက်ပြန်လာခဲ့မက်ဖက်ပြေးမယ်เนาะမနေ့ပြန်မနေ့ပြန်ပြေးပြီမနော်တိတ်ကြရင်တော့မနေ့ပြန်အစောဆုံးပြန်လာမယ်မနေ့ပြန်ကိုရေခေါ်ရင်းနဲ့စောင့်နေတယ်ဘယ်မြရမှာဆိုလို့လက်ခံတယ်လက်ထက်ခွင့်တော့ဘူးမတ်ဆက်เกมเนม่าดิเกมมึงละไอ้หนูดูละท่าวะดูละท่ามาแหละโกออสการ์ป๊อเนม่ารู้เลือดแทกคนดาวน์มาเลยจิบ่าวเกมมึงเนี่ยรู้มันไม่สั่นอีตาฮ่าซอไอ้เป่าวะจิแซมบ่าวมันเนม่าเฮียกะซอมัดเลยล่ะโหดฮะถ้าไอ้โหลาพี่ตัดแต่มั้ยซอฮ่าอะไรกะวะมาย้ายไล่งั้นเนม่าเนี่ยเกมมึงเนี่ยเลือดแทกคนดาวน์มาเลยงาเต้ล่ะงาเต้ล่ะတီမီဒေါသတွေထွက်လာပြီမဲကငါဒေါသတွေ့ရင်မလုပ်ရတယ်ဆိုတော့မင်းသိတယ်နော်သိတယ်ဘော်ကြီးอ่ะငါဒေါသထွက်လာလို့ရှိရင်ကိုယ်ရှင်းမှရှိတဲ့ကိမ့်မကိုစားလိုက်ရမှာအဲ့ဒီဒေါသတွေပြေသွားတာနော်အဲ့ဒေါသတွေပြေသွားတာဂိုင်းကျလို့ဒေါသတွေထွက်လာကျတော့ဒေါသအရှိန်သိတယ်နော်ပြေပါရှင်းကနေညာစားပြီးတော့လောကလိုက်စားတဲ့ဒေါသမျိုးထွက်လာပြီအဲ့ဆိုရင်မင်းဒေါသနဲ့ငါဒေါသနဲ့ပြိုင်မလားပြိုင်ရမယ်ဒီချိန်မှာပြိုင်မလားပြိုင်ပါအဲ့ဆို1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57อ๋อเบี้ยสั่งแล้วสุแล้วนูก็เลยงาสั่งเนี่ยจ้าแล้วนะพบกูดิๆกูออสการ์เล่นส่งไปแล้วสุเปล่าดิอะมะลิกูออสการ์ล่ะสั่งแล้วสุเล่นส่งไปมาเบี้ยกัดซิ้นเลยงาก็เล็กแค่คนดาวน์ดาวมาดิไก่หมုံอีเน่เด้หลูจ้าลงมาก้าวได้เหรออ่าไอ้เหรอโล่งอ่ะไม่ก้าวตะเกซวนนี่ติ๊ดๆกูป๊อกๆซวนน่ะเล็กแค่คนจ้องเต็นอ๋อเมี้ยอ่ะนี่ติ๊ดๆกูอะหลูเปล่าเสียนี่สั่นบ่รู้สอตอดีเฮ้พี่นูก็เปล่างาเบี้ยสิยกว่าดิเลยโหดออะหลูเปล่าเสียล่ะนูก็งามาสั่งเนี่ยดิဒီကလည်းတော့ဆက်ပါဆင်းသွားဟုတ်တယ်ဒီလိုဒီလိုအဲ့ဒီဝတ်ကလာပေးတဲ့ကိမရိုးကိမမဟုတ်ဘူးအဲ့ကိမတွေမှာစိတ်လက်စပ်ပါတယ်ဒီလိုစိတ်လက်စပ်ပါတယ်ဟုတ်တယ်အဲ့ဒီစိတ်လက်စပ်ထဲမှုတော့တောင်းမြောက်အကြံဉာဏ်ပေးလိုက်တာဟာအတော်ပါပြီဘူးလကာတော်ပါပြီတော်ပါပြီအဲ့ဒီကိမကိုလေနေဦးလေးနေကစားပလိုက်ပြီဟင်အဲ့တော့ဆိုဦးလေးတို့ဘိုင်းရောက်သွားပြီပေါ့နော်ဒါမှနေမှာသွားပြီဘလို့လို့မလဲအခုဘလို့လို့ငါလည်းမသိတော့ဘလို့လို့ကြာစဉ်းစားကြပါဘလို့သိသူတို့ဘိုင်းရဲ့ဆင်းလဲဆိုဒီလိုတိုင်လို့ရမှာမဟုတ်ဘူးငါသိတယ်ဘာလို့လဲနာမည်နဲ့လားဆင်းနေကိုင်းဝင်ပြီးအင်းမရဘူးမြန်မာပြတ်တော့ဟိုကောအာကိုင်းအာအရင်ကောင်ပြောင်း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 အာကိုင်းဒီမိုးကောင်ကြီးကအဲ့လိုဝင်သွားရင်တော့မကြောက်ဘူးပါဘွာ။အာ။အာတော့ပါပဲ။အဲ့လိုပြန်မနေကြရင်ကြရရင်ခါခါခါ။ခါခါ။အချစ်တယ်ဘယ်လိုရှိ။အစင်ပြေးလား။ကိုသူကော်ဖီတော့တောက်ရလား။မပြေတောက်တူတူပါသေး။ဟိုကော်ဖီကဝင်လို့စေဘယ်နှလုံးထည့်လိုက်လဲ။ခုနှလုံး။ဒီကောင်းနေ။ဟမ်။ခုနှလုံးတော့ထည့်လိုက်တဲ့။ဟိုတူဟိုနေတော့နှလုံးမထည့်ခိုင်းတော့လီ။ဒီတူပဲပြောတာလေ။နှစ်ပါပါခုနှစ်ဆို။အိုးနေတော့သေးချင်တာပဲငါဘာပြောပြောချဲပြောပြောတယ်မထင်ရတော့တာပဲ။ဘလို့လုပ်ကြမလဲဘလို့ဖြစ်ဝင်မသိဘူးသေဖြတ်သေးပြီလားဒုက္ခသွားကြည့်မလားမဖြစ်ဒီလေးမင်းမင်းလုံးထွက်ပြီကိုလေးကိုလေးကိုလေးဘလို့ဘလို့နေလဲကိုလေးမောဒီမှာအခုလေးမထွက်သေးဘူးငါလေးထွက်ကုန်ပြီဘာပါမလဲ
ကိုလေးတော့ကလေဟိုဟိုဒီတိုင်းပဲအိမ်ကောင်တက်လိုက်ကြတာလားဟင်အဲ့ဒါတော့ဒီတိုင်းပဲတယ်ဘယ်လိုတန်းပါလဲဟိုကိုလေးငါတို့ဒီတိုင်းပါဆောင်ကြတာလားလို့အော်ဒီတိုင်းပါကြလို့လက်ဖို့လည်းပါကြိုက်မှတရားပါလားရှူးလေးပါနေပါခလားကိုလေးမြေမာရှူးရှူးနဲ့ပါအောင်ငါတို့ကကလေးမဟုတ်ဘူးလေဟုတ်ကောပါပဲကိုလေးအိမ်ကတိုင်းရလေဟိုတကတိုင်းမှာကြပါကြတိရတူလေးတိရတူလေးဖြစ်မသွားဘူးလားအဲ့ဒါတော့ပြိတ္တကတော့မဟုတ်တော့ဒီလိုဖြစ်စရာဘယ်လိုမျိုးပြောလဲအော်ဒါမှမဟုတ်ခုလေးကလေးပြတ်ကြတယ်လို့ပုံစံမျိုးလေးငါကလေးတက်ရအောင်တိမ်မမရှိလားတိမ်မပါတိဟိုဘိုက်ထဲကနေပြီးတခုခုပြတ်ကြတော့တယ်လို့မျိုးမခံစားရဘူးလားဟာလို့မခံစားရမှာလဲအော်ဆွေမြတော်ခုလေးဟိုတူတူကငါတို့လို့ရှယ်လေးဟိုရှူးလေးနဲ့ခံလေးတက်ပြောင်းနော်တောင်းမှမာတယ်တောင်းမှမာတယ်ရှူးလေးခံတော့ကလေးမဟုတ်ဘူးလို့နေဦးပနခါပြောရမလဲတော့ဘာဖြစ်လို့အဲ့ ਉਹ နဲ့တက်ချင်းချင်းနေရတာလဲသူကလည်းဘာလို့ပြောရမလဲ Okay ပါဒီရေရှင်းပြလိုက်ပါတော့သူ့ကိုဒီလိုကိုလေးရဲ့အုံးတော်ကြီးရောဖားတော်ဖားပြောဟိုလင်းစားပါပြီအယူပြည့်တယ်ပြိမုံစားချင်လို့လုံးလို့အိုင်ပြီးတင်သွားမယ်နော်ရုပ်ရှင်တော့ကမနိုင်မရအသာမင်းသားဘီလီဝါရောပါလေအဲ့တော့အဲ့မြောက်လုံးနဲ့မနိုင်ရမှာဒီရကြီးချောရတယ်သူလေဟွန်းနေတော့လီလီတို့ဟမ်အော်လီလီတို့ကလည်းအဖက်ကြီးပဲစားနေအကြီးလေးပါလေတောက်ဦးမှာဘောရော့လီလီတို့ကငါတို့လိမ့်ပါမြန်ရောက်နေလားကွာအဲ့ဒီကြီးကအကုန်လုံးကဟမ်ရှစ်တော်မောင်ရောက်နေပါလားအကုန်လုံးငါတို့လေးတိတက်လိုက်တာတိတက်တဲ့ငါတို့လေးတွေအဲလီလီတို့နဲ့ကွာစုပေးလိုက်မယ်ကူးလေးတွေအပေါ်မှာတိတက်တဲ့တူလေးနဲ့ကစင်ကူမှာအသွင်တူတဲ့လူနဲ့ညားပါလေဗျာဟုတ်ကဲ့လီလီကလည်းအတွင်တူရဲ့လူတွေညားပါစီတော့တအားနှစ်ယောက်ကမန်းတို့မန်းတွေဖြစ်ကုန်ပါဘော။ငါလည်းပေးတတ်တယ်လို့ပေးတာကွာ။ကဲပါကျော်တော့မယ်။ပြီးတယ်လိုက်တာ။ပြန်ပါပါချမ်းသာပါလေကွာ။ဟိုကော်ဖီထဲဝင်းနုံစပယ်နှလုံးထည့်လိုက်လေ။ခုနှစ်လုံး။ဒီကောင်းနေ။ဟမ်။ခုနှစ်လုံးတော့ထည့်လိုက်တယ်။ဟိုတူဟိုနေနုံနှလုံးမထည့်ခိုင်းတော့လေ။တီတီဦးပဲပြောတာလေ။နှစ်ပါပါခုနှစ်ဆို။အိုးနေနုံကသေချင်တာပဲငါဘာပြောပြောချဲပြောပြောရမယ်ထင်ရတာပဲ။အမလေးရဲစစ်လိုက်တာမေမ။ဟမ်။လက်စလေးတော့ဘုညောအကိုရင်းနေရဖို့ဝင်းဘောလုံးတယ်မင်းမလို့ဟာငါတို့လုံးကြတယ်ဗျာဟိုခုလေးရတယ်ဟိုလက်စွပ်လေးဆိုပေမဲ့အဲ့လက်စွပ်ကနည်းနည်းရမဟုတ်ဘူးလေဟိုစင်ကြွေးလာခနဲ့လို့တန်မိုးရှိတယ်ဖူးစာဆုံးပေးမယ်လက်စွပ်ကလေးကိုလေးရဲ့ဟုတ်ရဲ့နင်ဖူးစာဆုံးမို့လေဒီအကုန်းထဲကိုနေမလို့တည်ချောင်းချက်ရတယ်ခုလေးရလေခုညမလေးဆုံးဖို့အတွက်ကိုဒီလောက်ရဲမှာနေနာမခံကြဘူးလားလို့ဟုတ်ကဲ့ကောင်းပါပြီကောင်းပါပြီဒီဟိုမှာကိတ်မုတ်လုံးနဲ့ဦးလေးအော့စကာရအောင်ကိုစကားရယ်ဘာလဲမသိဘူးတောင်းတော့လာလာလာဟဲ့ဟဲ့အော်နေဂျာလုံးမကောင်းကြသေးလားအခုနေရာလုံးဒီတော့ဝင်းသွားနေတာကိုထားတဲ့နေနေမှာညီလေးမမေတို့လာကိုစကားဟာလေးကြီးဟိုမနေ့ကမှအဖြစ်ပေးမယ်ပြောထားတာလေချက်ချင်းပြန်လာတယ်တွေ့ရရင်ညီနိုင်လားမဟုတ်ပါဘူးဟာโอ้มึงๆดิโลอ่ะนี่สิกูคนน่ะว่าดิแก้มมาซะแล้วกูเปลี่ยนมาไปอ่ะเฮ้แก้มมาซะดิโอเคเอ๊ะเอ้อซุสิงเจซุบาดิแก้มมาดิมาบ่ฮะวีจิอ่ะติโอเคนี่จิโรแมนซันซันสิงแล้วซั่วแท้ท่าแก้มมาดิมาโอเคดิอูเยลิลี่ตี่อย่างนี้มาซะแล้วแก้มกูสั่นยะแล้วล่ะกูก้าหนองอยู่เวอะตีนโอปี้ด่าตะรุ่นญีมาเนี่ยมาบาเนี่ยผิดโหลเลยซุนอกกันนี่ไล่ฮะอะล่ะซุมูแล้วป่าบ่เนาะမို့ပါမလေအဲ့ဒါအောက်မှာပါပါရရှင်ဟာတော်တယ်ဟဲ့ကျော်ကျော်ကမိုးဆိုလည်းနဲ့ကြားနေဖြစ်သွားဟောဒီလိုဒီလိုရဲ့ဟိုမိုးနဲ့ကြော်နေရတွေ့ဟိုတန်းနဲ့နေဦးနေရတွေ့မိုးရဲ့ဘာဖြစ်လို့ဘုံတက်မလာလဲလင်မန်းမော်တင်ရောက်ခံရမှာစိုးလို့ကိုချစ်သူတယောက်လုံးလင်မန်းမော်တင်ရောက်ရမှာလားဖြစ်နိုင်မယ်ဆိုရင်နှလုံးသားထဲမှာတောက်ခဲ့ပြတတ်လုံးတင်လာခြင်းလားတွားပါအိုးရေတကယ်လို့အမိုးရရှုံမနော်ဟောတိဟိုကတားချဦးတာတော့ဒီဟိုအတွဲဆိုတာစုံကနဲ့မကောင်းဘူးတဲ့ဟိုမကနဲ့မှကောင်းတာတဲ့အဲ့တော့ဟိုတီတီဦးနဲ့ဦးအော့စကာတို့တရက်တို့လည်းပါလားဟင်ဟာကျေးဇူးတင်လိုက်တာငါတူရကွာတော်လိုက်တော့ကွာမင်းရဲ့စတူရစကားကြီးပြောလာလိုက်တာကွာဒီစကားတော့တန်မိုးအရှိဆုံးပဲငါတူရအကျေးဇူးတင်တယ်ကွာလေကြီးဟိုကလေးကြီးရဲ့စာတော့ဖြည့်ဆည်းပေးလိုက်ပါလေကြီးနော်ပြီးတော့လေကောင်းပြီဒီကချစ်တော်ပါကိုရဲ့ရိုမက်ဆန်နဲ့လက်ထပ်ခွင့်ကိုနေကြည့်လက်ခံလိုက်ပါနော်အဲဆောင်ကတော့လက်ခံမှာလက်ခံဘလို့ပါလဲဒါပေမဲ့
เซนเซอร์ปังลาลีเอ้าตะเจ๋งมาละขันไล่แล้วตะเกะอ้าวเวตาลีกาลีจีฮะเวตาไล่ตากว่าอ้าวดิเจ๋งนี้เนี่ยเจ๋งนี้เนี่ยพอดีป่ะยกถ้าพอเลยฮะอมอเลียนแม้หมอฮะพอดีอ่ะอยู่ยี่โหบวชตะตะลงซาด้วยท่องมาเนี่ยอปั่นเวปิ๊ดตึ้งไล่ดิจ้ามะเลย ไม่รู้เลยฮะอเป็ดพัดนี่ได้เฉยๆมาก็ญีโกเนี่ยดิมาอเยเร่ถั่วเลยพี่